I don't want to chin never. I don't want to go there. Chin never. You know, you know. Hello, hello. No, no, no. Ah, how charge you? But who? The Kongda, you guys don't. Do you think Kongda? You don't meet the Chin Kongda, my brother. Do you go to the Chin Kongda? Hey, no problem. So, we don't do anything. I don't know. Go buy this. I'll give you. I'm not people. I'm not. You know, you go to. เอาดีหมดดีบ่เจตุยามาเจตุยามาไม่ย้ายหรอกอ่ะมาตาวินตาวินจิ๋วตลอดแต่ละกูเว้ยเออสร้างช่องช้าล่ะบ่เนี่ยเอาเด้ตาเปียวไปสู่ตาเล่มมาตั้วหมู่บ่ตลอดเหมียแลอ่อจ๋าอะกูแยกหยอกเปียแลกะมาอ่อจ๋าล่ะเออๆโหเลยเออๆ ไม่ได้มาทาจ้ะだめตัวตัวตัวอ่ะสรุปทุบๆไปอ่ะสมมุติอ่ะเดี๋ยวเอาอ่ะซะซูเลยเฉยๆเนี่ยด้วยเองก็ไม่รู้หรอกเนี่ยอ่ะเราจินแน่บาเลยอ่ะเราซูเลยจินแน่ดิแล้วอยวยๆๆซูอ่ะตัวอะหลุอะหลุเนเน่นวยซูล่ะนวยซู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 ชื่อเสียงของซูเกิดอ่ะวะอ๋อชื่อเสียงชื่อเสียงของซูเกิด อ่ะอแมนๆป่ะเฮ้ยชื่อเสียงของผมตะเกียงชื่อเสียงตะเกียงของผมอ๋อจนเราตัวอ่ะพี่แกชื่อผมตุ๊กกะพี่แกมีอ่ะอ่ะอโซกันอยู่อ๋ออโซกันอโซกันอยู่อะกูเลยก็ลาพี่อโซกันล่ะกูแล้วจนเราสิลาอโซกันนะอ๋อมะซายโหโทรอโซกันชื่อเหรออโซกันเลยดูจนเราเลยอโซกัน ไม่ใช่หรอกคลีนสุดเลยดิลูกชื่อเสียงก้องเนาะเลยอแมนแน่ลูกคุ้นลุดเลยแหละหมอบ่คุ้นลุดเสียมันไม่ใช่โคคุ้นไม่ลุดနိုင်เสียอาจารย์ไม่ใช่ตูแน่ปัดตะกี้ดูแล้วตุ๊ดอ่างบนมาเลยดูแล้วคุ้นไม่ลุดနိုင်เสียอาจารย์ไม่ใช่ตูแล้วเอาลุ้นนี่ก็ไม่อ้าจ๋าอยู่อแมนโตจินมาตุ๊ยมาตุ๊ยจินแล้วไม่ตุ๊ยพ้องเสร็จบาญาญาณนี่ล่ะดาอีลามาเออบลูမျိုးผิดတယ်ไม่ใช่หรอกจนเรามาตูรู้บัวอะไรดิอศีพี่เลยเอ
ဲ့ရင်ကွင်ကမိဘရဲ့နှလုံးသားမှာဒီသားသမီးလေးတွေအများတန်းထာဝရအေးအေးချမ်းချမ်းလေးနဲ့ပဲမြင်ချင်တာဒီသဘောလေးပါမိဘအရာနဲ့ပဲသူတို့ဘုံမှာကြည့်ပါတယ်ဘာပဲဖြစ်ဖြစ်ကိုယ့်ဘက်ကအစင်းသေးပေးဖို့လို့ပေးဖို့လို့ပဲစောင့်နေတာအစင်းသေးပေးဖို့ဆိုရင်သူတို့ဘလို့နီးနေပဲဖြစ်ဖြစ်ဘလို့မျိုးနေပဲရောက်လာကိုယ့်ဘက်ကအေးအေးချမ်းချမ်းလေးပေးနိုင်မှုပဲ ready ပြင်ဆင်လာအားကြောင့်ဒီသားတော့တကယ်ချမ်းတယ်ဟုတ်ဒါကိုပြတာမျိုးပေါ်ဆိုတော့တာဝန်ကြီးတယ်ပါစပော့ဆိုတော့အရင်တာဝန်ကြီးပါဗျာသူတို့အတွက်ဒါလုတ်ပေးခြင်းတဲ့ဟာတွေကပြည့်စုံပြီးတော့ယူဆလာဘာတွေထပ်လုတ်ပေးခြင်းတွေလုတ်ပေးခြင်းတော့အများကြီးမိမထပ်ယူမိမထပ်ယူအောင်မဟုတ်ဟောကြားကြီးယူလို့မရဘူးဟုတ်ကဲ့အားလေးပြောပါဦးသူတို့အတွက်ကတော့ဒါကျွန်တော်ဒီလော့တယ်ဒီဖြတ်တန်းနေတဲ့အချိန်မှာတော့သူတို့စိတ်ချမ်းသာအောင်ကျွန်တော်ထားတယ်သူတို့ဖြစ်နေတာပြောရင်တော့ကျွန်တော်ဖြည့်သီးပေးပါပါကျွန်တော်ရှိနေတဲ့အတိုင်းတောင်ကျွန်တော်မရှိတော့ရင်တော့မသိတော့ဘူးပေါ့မနက်တကယ်တောင်းဝင်ကြည့်တဲ့ကလေးပါမိသားစုအပေါ်မှာတောင်းဝင်ကြည့်တော့ချစ်လဲချစ်တဲ့လေးလိုက်လေးစားဆိုအเจ้าမပြောတော့ဟုတ်အဲ့လိုမျိုးရှိပါဘူးအကိုတို့ကသူအဲ့တောင်းဝင်တယ်ပါခုနကတအိမ်နောက်တောင်းဝင်ရတော့ပြန်ပြေးရပေါ့ယောက်ျားကြည့်မှာပေါ့မထူးတကုံသာယူလိုက်တော့မယ်အဲ့တောင်းဝင်ရတော့ကျန်သေးရပါဘူးကျန်သေးအဲ့ဒီတော့ကျန်သေးတယ်သူကအနာဂတ်အတွက်အားလေးခြံသေးတယ်။အားလေးကျွန်တော်တိုက်တော့မှလည်းအာကိုတို့စီစဉ်ပေးဖို့ရှိတယ်။စီစဉ်ပေးဖို့ဆိုတော့ရှိတော့ရှိတယ်။သူပြောတာပဲစပြောတယ်စီစဉ်နေတာပဲ။သူမှရှိရလို့ပြောတာပဲခုနကတော့ဟုတ်လားမသိဘူးလေ။ကျွန်တော်တော့မသိဘူးသူပြောတာပဲရှိတယ်တို့ဘာလို့ကိုတန်းနေပဲပြောနေတာရှိတယ်။ဟုတ်လေ။ကျွန်တော်ပဲသိမလဲ။အဲ့လိုဒုလောဒုလောတွေပဲပြားနေတာနော်ရှိပါဘူး။ဒီကပေါ်တင်ရှိတော့မှလေဒီခါတော့ပေါ်တင်ရှိတယ်ကောင်မလေးကနည်းနည်းဟိုဟာဖြစ်တယ်ပြောပြတယ်ကောင်မလေးဖမြင်မှုလားချမ်းသာမြင်မှုလေအေးလေအသားဖြူကြီးလေးနဲ့ဟုတ်တယ်နောက်ပြီးအောက်ပိုင်းသိပ်မကောင်ပြောပြတယ်ပြောကြတယ်ကျော်တော့กว่าကျော်စောင်းစက်ကချပြပါလားချပြမှာချပြမှာတရဝင်ချပြမှာဟုတ်လားအသက်နည်းနည်းပဲกว่า83နေအဲ့သူပြောရကောင်းမယ်လို့နားတော့เออกูก็ไม่เอาตะแกงแล้วเนาะเสียတော့မဖြစ်နိုင်သေးဘူးကျွန်တော်အမြင်တော့ဘာသူရိုးသားတယ်မဖြစ်နိုင်သေးလို့ပေါ့လေကျွန်တော်ရုပ်ရှင်လောကမှာလဲဟိုဒီမင်းသမီးနဲ့မင်းသားနဲ့ကြာကြာတွဲလာရင်ဘာလားညာလားပေါ့သူတို့အဆူတော်လောကမှာလဲဒီအဆူတော်နဲ့ဒီအညီကိုမောင်နှမစိတ်နဲ့တွဲတော့ဘာလားညာလားပေါ့ဒါမျိုးဖြစ်တတ်ပါတယ်သို့တော်လဲသူရင်ခုန်တန်ကအမျိုးသမီးတွေရင်ခုန်တာမဟုတ်ဘူးသူကသူ့ကိုသူပဲပြန်ရင်ခုန်နေတာအဲလုံးပါသမီးသားစုတောင်းဝန်ထမ်းနေရအောင်အဲ့ဒါပြောရအောင်တို့ပါသေးရဲ့အဲ့ဒီကေဝအဲ့တော့ကြာတော့ပြောမယ်ဆိုလို့ရှိရင်ကိုကူးကောလိုခဲ့တာ2015မှာလား
ဘာသာဘယ်တော့လောက်ဖြစ်လဲမသိဘူးလေမင်းလည်းငါလောက်ဖြစ်ဖြစ်ဖို့များပါလေဖြစ်ဖို့များတယ်25ဖြစ်ဖို့များပါလေဟုတ်လားအိမ်တော်ပြုတ်ဖို့တော့မဟုတ်သေးဘူးမဟုတ်သေးဘူးပေါ့ချက်တူရမှာချက်တူရမှာမရရင်တော့အမမတောင်းဝေးတောင်းဝေးကြီးတော့တော့ကိုပဲစောင့်ရှောက်ထားတာပေါ့ဟုတ်ကဲ့แกอาจจะตาป้าๆเนี่ยอินเทอร์วิวที่เนี่ยไปตัดสัญญาไปเจอป่ะนี่ได้สุดตองไปดิเอ๊ะสุดตองแล้วตุ๊ซ้อมไล่มาเลยเออทีนี้หนีพี่แล้วเว้ยจนตาลีเดียวหลุฉิหลุจนตาหลุไปขอแจ้งขึ้นไปเราตาฟ้า2รอบก็นี่พี่แล้วจนอยู่บ้างตุ๊รอบกลางนี่2ติจีมาเอเอชั้นๆตาตายาๆปิ๊บๆซုံๆสึกชั้นตากูจั้นมาต้อกะกิ้งสวาอนากิ้งสวาเนี่ยโลหินสันดาอาลองตะลงตัวหีပြပြရှန်စွာရရှိကြပါသည်ခင်ဗျာဟုတ်ပါအားလုံးပဲနှစ်သက်မှာစိတ်ချမ်းသာရင်ကိုယ်ရည်ချမ်းသာရင်လည်းပြည့်စုံပြီးတော့ကက်ဘေးတွေအားလုံးကျော်လွှားနိုင်ကြပါသည်ဆုတောင်းပေးပါတယ်